ဒီနေ့ကစနေနေ့ဆိုတော့ចောင်းသွားសៀមလို့ဟုတ်ကွာကဲအိမ်မှာ TV လေးအေးစေးကြည့်ရမယ်ကွာဟမ် TV မှာဘာကားကြီးလာနေမယ်လည်းမသိဘူးတခြား line ပြောင်းကြည့်ရပဲကောင်းပါလေဟာတနောက်ရူမလားဟဲ့ TV မှာနောက်တူကားလာနေဟာသူးသူးဆန်းဆန်းခရမားနဲ့စောက်ရင်မိုက်တယ်ကွာចောင်းပိတ်ရမို့ထင်တယ်ကွာ TV channel ရဲ့သဘောကောင်းနေတာသူးသူးဆန်းဆန်းကွာခါမတော့မလာဘူးမြင်ဦးကွာနောက်တဲ့ channel မှာလည်းအခုလိုမျိုး anime ကားကြီးလာအောင်မယ်ထင်တယ်โอ้ยอ่ะဒီမှာကျောင်း One Piece လာနေ啊ကွာဆန်ချီဦးက Luffy ရဲ့ Gear 4စောင်းရမိုက်လေကွာဟာဒီမှာလဲ Dragon Ball ကလာနေ啊ပဲဟာတခုခုတော့ထူးဆန်းနေကွာဟာ Pokemon နေမှာလာနေ啊ဟာတော်ပါကွာအဲ့လောက်ကြည့်စရာများနေဘာကြည့်လို့ကြည့်ရမှာမသိတော့ခုမှသတိထားမိအပြင်မှာရာသီဥတုတော်တော်ပူတာပဲကွာဒါတော့မှငါဟူဒီပဲဒါဒါနဲ့ Sona TV မှာ Naruto ရဲ့ One Piece ရဲ့ Dragon Ball ရဲ့ Pokemon ရဲ့လာနေတာတော်တော်လေးကိုထူးဆန်းတယ်ကွာ။အော်ငါဓာတ်ကြီးထွက်လို့ရရထင်နေတာ။ကိုယ့်အိမ်ကိုတော့မျက်စိလဲ။ငါအရင်တုန်းက Marvel ကားတွေစုဆောင်းခဲ့တယ်လို့ Venom ကားတွေခိုးခဲ့တယ်လို့မျိုးအဲ့လိုမျိုးဒီဇိုင်းနဲ့ကားတွေထပ်ပြီးရှိသေးလားမသိဘူး။ဥပမာ Luffy ရဲ့ကားတို့ Naruto ရဲ့ကားတို့ပေါ့အဲ့လိုမျိုးကားရှိတာမသိဘူးကွာ။ဒီတိုင်းစဉ်းစားနေလို့အဖြေထွက်မှာမဟုတ်ဘူးကွာငါအဲ့အဖြေကိုတီးရအောင်လို့မြို့ထဲမှာရှိရဲ့ကိုတရုတ်ကြီးရဲ့ကားရှိုးရုံသွားရမယ်ဟမ်ငါကားကိုဘယ်သူမှယူမဲ့သူမရှိဘူးကွာဒီကားရဲ့တော်မိုက်ရင်တော့ဘရာဒါကိုကြည့်ရလုံးဝအလန်းလုံးဝဘက်မန်ကားကြီးနဲ့တွေ့ရင်တော့ရေလဲမိုက်ဟေးနင်းနင်းနင်းယုံနင်းယုံနင်းယုံငါအိမ်တကားပိတ်ဖို့မင်းငါအိမ်တကားကြီးဒီတိုင်းဖွင့်ခဲ့ရမလားဟုတ်တယ်နင်းယုံနင်းယုံတော်ရတခုခိုးအောင်မယ်အပြင်ထွက်တော့အိမ်တကားပိတ်ဖို့မင်းဒီကားကို brother တို့ပြမယ်ဗျာဒီကားကလုံးဝအချိန်တင်ပြီးတော့မောင်းလို့ရတယ်ကျွန်တော်ပြမယ်โอ้ကျန်ချက်ပဲကွာယောက်ကားကြီးလေးကိုပြန်ကိုလို့အောင်တွိုင်ယောက်သူများအိမ်နဲ့ကြောက်ကုန်ပြီအေးတွားပြီတော်ကြီးကဘောဒီအိမ်မှာအင်ရှင်တွေတယောက်မှမရှိဘူးနဲ့တွေ့ဘာသမ်းမှမကြားရအောင်ခုကကျွန်တော်ကမြို့တွေကကားရှိုးရုံသွားရမယ်အဲ့ဒီမှာဆိုတော့ကျွန်တော်ပြောတဲ့ anime တွေကကားရှိကောင်းရှိနိုင်တယ်ဗျာတကယ်ရှိရဆိုရင်တော့တော်တော်လေးကိုလမ်းနေဗျာအရင်တော့ဆိုရင် Venom ကားတွေကလည်းတော်တော်ကြီးကိုမိုက်တယ်ဗျာအေးစကားပြောနေဝင်တိုက်မိကုန် Venom ကားတွေကလည်းတော်တော်ကြီးကိုလမ်းနေဗျာ Marvel ကားတွေဆိုရင် share မိုက်တယ်အခု Anime ကားတွေဆိုရင်တော်တော်လေးလမ်းပါဗျာအဲ့ဒီကားရှုံးတော့မှ Anime ကားတွေမရှိဘူးဆိုရင်တော့မှဒီကားတွေတကယ်ရှိလားတီနီယာဘယ်နားမှာရှိတယ်ဆိုတော့ကိုတျုတ်ကြီးကိုမေးလို့ရတယ်ဘာလို့လဲဆိုတော့ကိုတျုတ်ကြီးကဒီကဘာပေါ်မှာရှိရဲ့ကားတွေအကုန်လုံးရဲ့အကြောင်းသူခီစစ်တွင်းကြတည်ရတော့ငါကြားဘူးပဲဗျာအဲ့တော့သူကငါနဲ့ခင်တာဆိုတော့သူ့မေးလို့ရတော့မှာပါ။သူတို့ဆိုင်နာတော့ရောက်လာပြီပဲ။ကိုတျုတ်ကြီးရှိပါစေလို့ပဲဆုတောင်းပါတယ်။ဒီမှာလည်းကားတဲ့တွေပါညာရောက်လာမသိဘူး။ရှေ့ရဆော်ယူကြည့်အောင်ကွာ။နောက်ကနေကားနဲ့ဖြတ်တိုက်ရှင်စရာကြီး။ပုံမှန်ဆိုရင်ဆိုင်မှာလူအပြည့်ပဲကွာ။အထူးသဖြင့်အဲ့လိုမျိုး anime ကားကြီးရှိရဆိုရင်တော့လူကလုံးဝကြိတ်ကြိတ်တိုးနေမှာတေးကြတယ်။အခုကဘယ်သူမှတိတ်မရှိဘူးဆိုတော့ငါအထင် anime ကားကြီးကတော့ရှိမှာမဟုတ်ဘူးကွာ။ဒါပေမဲ့ဘယ်နေရာမှာရှိတယ်ဆိုတော့သူ့ကိုမင်းရမယ်။ဟဲ့ကားတွေတော့ရောက်ထားတာပဲတူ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 ကားတွေကတော့အစုံပဲဒါပေမဲ့ငါ့မှာရှိရကားသူတို့တက်အများကြီးပုံမိုက်တယ်ကွာအဲ့တော့ငါတို့ကားမလို့ဟောအရောင်ချီဝင်းရောင်ကြီးအရောင်ကလက်ထွက်နေတာပဲတော်တော်ကြီးကိုတန့်တယ်ကွာဒီလူရုံကန်းထဲမှာရှိမယ်နဲ့တူပဲโอ้တော်တရားဗောသူရှိရပဲပြို့ကိုတျိုကြီးခင်ဗျာဘာကြီးလုံနေရတော့မြတ်ဟာမလာစဘူးအလာထူးနဲ့ခိုင်းလိုပါလားကွာကဲပြောပါဦးမင်းလိုင်းကိစ္စလိုင်းကိစ္စတော့နည်းနည်းဘယ်လိုပြောရမလဲဗျာနည်းနည်းယူကြောက်ကြောက်နိုင်နေဗျာဘယ်ရစပြောရမလဲတော့မသိဘူးနေပါဦးမင်းငကိုရရယူနေရမဟုတ်လားဟာကိုတျိုရက်စားပြီဗျာဘယ်ရစားမှာတော့ကွာဒီမှာငါကော်ဖီတောက်နေတယ်ကွာဟာရှုပ်ကုန်ပြီဗျာကျွန်တော်လိုရင်းပဲပြောတော့မယ်ဗျာကိုတျိုကြီးတို့ဆိုင်မှာအဲ့လိုမျိုး Naruto တို့ One Piece တို့အဲ့လိုမျိုး anime နဲ့ပတ်သက်တဲ့ဒီဇိုင်းဆွဲထားတဲ့ကားတွေပါမရှိဘူးလားဗျာအေးမင်းမြင်တဲ့အတိုင်းပဲအဲ့လိုကားတွေတော့မရှိဘူးကွာအဲ့ဒီကားတွေကတန်ဖိုးကလည်းအရန်ကြီးပြီးတော့ပိုင်ရှင်ကိုယ်တိုင်ကရောင်းမှဖြစ်တာကွာပြီးတော့တော်တော်လေးလဲရှားတယ်ကိုတျိုကြီးကကားတွေအကြောင်းအကုန်သိရဆိုတော့အဲ့ဒီ anime ကားတွေရဲ့တည်နေရပဲဖြစ်ဖြစ်ကျွန်တော်ပြောပြနိုင်မလားဗျနောက်ပြီးတော့ဘယ်လိုမျိုး anime ကားတွေလဲဆိုတော့ကျွန်တော်ပြောပြနိုင်မလားအေးမင်းဆိုရင်တော့ငါပြောပြနိုင်ပါတယ်ကွာမင်းပြောတဲ့ anime ကားတွေမှာဆုံးနာပြောရတဲ့ Naruto One Piece အဲ့ဒီဇက်ကားတွေကဇက်လိုက်ဖြစ်တဲ့ Naruto နဲ့ Luffy ရဲ့ကားတွေရှိတယ်ကွာပ
ဖျားအဲ့ဒီကားကြီးကတကယ်ရှိရလားအဲ့ဒါဆိုရင်ဘယ်နားမှာရှိတယ်ဖြည်းဖြည်းပြောပါကွာအဲ့ဒီနေရာတွေငါပြောပြပါမယ်ကွာပြီးတော့ကားကနှစ်စီးတည်းမဟုတ်ဘူးလေးစီးအောင်ရှိတယ်ဆုံးနာငါပြောသလိုမျိုးနာရူတိုရဲ့လူဖီရဲ့အပြင်ဂိုကူရဲ့ပီကာချူရဲ့ကားပါရှိတယ်ကွာဟာကျွန်တော်တို့တော်တော်စိတ်ဝင်စားသွားပြီဗျာအေးခိုင်တို့ခဏကွာဒါအရေးကြီးဖုန်းထင်တယ်ပြီးတော့မှငါမင်းကိုအဲ့ဒီကားရှိရဲ့နေရာရဲ့ location ကို message နဲ့ပို့ပေးလိုက်မယ်ကွာဟုတ်ပြီဗျာဒါဆိုရင်တော့ကျွန်တော်လစ်လိုက်အောင်မယ်ဟေးကိုတျောက်ကြီးပြောတာတော့နာရူတိုရဲ့ကောင်လူဖီရဲ့ကောင်ပီကာချူရဲ့ကောင်ဂိုကူရဲ့ကောင်ရှိရဆိုပဲနည်းနည်းတော့စိတ်ဝင်စားစရာကောင်းနေကွာအဲ့ဒီကားတွေကဘယ်ဆိုင်နေမှာများရှိရလဲမသိဘူးနောက်ပြီးတော့ပိုင်ရှင်ကိုရန်ရောင်းมาဖြစ်တယ်ဆိုတော့ဒီကားတွေကတကယ်ပိုင်ရှင်အစ်စ်တွေလက်ထဲမှာများရှိနေမလားပဲအင်းစိတ်ဝင်စားစရာတော့ကောင်းလာပြီကွာခုကတော့အင်းကိုခဏပြန်ရမယ်ဖိုင်ဖြစ်ဖြစ်အဲ့ကားလေးစီးလုံးရအောင်လောက်ရမယ်ကွာ Let's go ကိုတျောကြီးအောင်ငါ့ကို location အတိအကျကိုရေးပေးထားတာပဲကွာကဲအဲ့တော့အဲ့နီအောင်သွားလိုက်ရအောင်ကွာကဲဒီမှာမြင်တဲ့အတိုင်းပဲကျွန်တော်တို့ location ကိုမြင်နေရရပေါ့နော်ဒီမှာဆိုအစိမ်းရောင်ရယ်အနီရောင်ရယ်အဝါရောင်ရယ်အဖြူရောင်ရယ်ပေါ့နော်ကဲကဲအဲ့နေရာကြီးမြင်မြင်လင့်မယ်ကျွန်တော်စောင်းသိကျင်နေပြီအဲ့ကားတွေကဘယ်လိုမျိုးလဲဆိုတာကျွန်တော်အစိမ်းရောင် location နဲ့တော့နီးနေပြီဟိုမှာတောင်ပေါ်မှာလမ်းမြင်နေရတယ်ကွာဘာကားတော့မသိဘူးတော်တော်လေးကိုမိုက်မယ်ထင်တယ်တော်တော်လေးကိုမိုက်မယ်ထင်တယ်ညအရင်ဆုံးငါ့ရဲ့ကားကိုတော့ဒီနားမှာထားခဲ့ရမယ်ကွာလမ်းမိမှာရက်ထားမယ်ဆိုရင်တခြားသူမြင်ပြီးတော့ငါကားကိုယူသွားလိမ့်မယ်ဒီနားဆိုရင်တော့မမြင်တော့ပါဘူးကဲတက်ရအောင်ကွာโอ้ดีน่าตัดลงไม่เอาฮะอ้ายเปี่ยวจ่าบ่มีอ่ะดีน่าตัดลงไม่เอาเว้ยนิ้วแทบเปียวตัดจี้อ่ะมั้ยไม่เอาก็บลูมาตัดลงไม่เอาตะชาล้านอ่ะนี่ตั้วมั้ยอืมดีน่านี่อ่ะเนเน่ต้อแบกเนเน่จ่ารอซ้อน่าฉုံนี่เด้มางาก้าวท้าได้มั้ยส่วนหิงตะชาตุยไม่ตีหรอกเออง่าไอ้ก้าวเฉยเมียเปลี่ยนล่ะอยู่รู้ยาอะคูก็รอตัดอ่ะตลอดเลี้ยวต่ายแป้นี่กว่าเก๋นาซ้อน่ายောက်วาบิโหมาล้านเมียเนี่ยไอ้กว่ายောက်ดอมยောက်ดอมยောက်ดอมเฮ้ยวัวๆนี่มีเนี่ยไงเนาะฮะตาปิกาจูมะล่ะฮายอตุบีน่ากายอ่ะโหกายดิกว่าเฟนอนซอเอ้กายมะล่ะหุบตาเว้ยที่มาปิกาจูชิเสียเลยฉิโอฮัลโหลปิกาจูฮะดีกว่าง่าโอบ้ามาเลยเปียมาเปียวอ่ะล่ะอ๋อดีกายอยู่อยู่ว้าโลก็อเซมไม่ปี้อูกว่านี่บ้องงาบลูล่นกาวมะเลยကာယောတော်တော်လမ်းနေကွာပီကာချူကငါ့ကိုဘာလို့ဘာပြန်မပြောရလဲမသိဘူးပီကာချူကျွန်တော်အတန်ထွက်လို့မရဘူးဗျဖြစ်နိုင်ရင်အခုတိတ်တိတ်လေးနေပေးလို့ရလားဘာလို့လဲဆိုတော့ဒီနားမှာဒီကားကိုလိုချင်လို့ကျွန်တော်ရန်လိုက်ရှာနေတဲ့လူစုအဖွဲ့ရှိရယ်ကျွန်တော်ဒီနားမှာရှိရသူတို့တီးသွားရင်ကျွန်တော်လာပြီးတော့တက်ကြလိမ့်မယ်ဗျအချမ်းမို့ကျွန်တော်ဒီနားမှာလာပုံးနေရဩစောနာစကားမပြောอ่ะအဲ့ဒါကြောင့်ဖြစ်မယ်ကွာအင်းဒီကားကြီးကအပြင်မှာရောင်းစားရင်တော်တော်တန်ပါဆိုတော့လူစိုးတွေကဒီကားကြီးကိုလိုချင်ကြမှာတေးကြတယ်။အော်ဒါနဲ့ပီကာချူလူစိုးတွေကဘယ်နှားမှာတော့ငါကျွန်တော်ဟိုဘက်ကတက်လာတော့မရှိပါဘူး။ဒီကောင်းနေဒီနန်းတော့ဝိုက်မှာရှိသေးဗျ။တနက်တည်းနဲ့ကျွန်တော်လိုက်ရှာနေကြတယ်။အခုဖြစ်နေကျွန်တော်အကူညီပါလားဗျ။ဟိုကျွန်တော်အကူညီရဆိုရင်ဒီကားကြီးအကူယူသွားလို့ရပါတယ်။ဗျာတကယ်ပြောနေရလား။ဒီကားကြီးကိုဘလောင်းနဲ့ရောင်းမလဲလို့ကျွန်တော်ကမေးချင်နေရဗျာဒါပေမဲ့ပီကာချူကကျွန်တော်ကိုလက်ဆောင်ပေးမယ်ဆိုတော့အတိုင်းထက်လုံမော့ဗျာကဲအဲ့တော့ဒီနားမှာရှိတဲ့လူစိုးတွေကိုစုံးမမှဖြစ်တော့မယ်ပီကာချူပြောပုံရဆိုတော့ဒီနားတော့ဝိုင်းမှာရှိတယ်ကွာအော်ယောဟိုမှာလမ်းမြင်နေရပြီဟိုမှာမင်းတို့ကောင်နေမင်းတို့ကောင်နေလူစိုးတွေဟဲ့လားဒီဘဲတော်တော်ဖြစ်နေတာဒီဘဲတော်တော်ဖြစ်နေတာမြောက်ဒီကောင်နေအပေါ်ကိုတက်လာယူကွာဟာယောအများကြီးပဲအများကြီးပဲငါ့ကိုလမ်းပြနေကြီးတော်ရရဗောနော်လည်းမင်းအချုံနေနေဆိုတော့တိတိကျကျမမြင်ရဘူးကပြစ်ခံနေရငါပြစ်ခံနေရပြီ။အိုးမင်းမင်းတမျိုးလုံးတစ်ဆွေလုံးဟာအဲ့ရောအများကြီးပဲ။နေဒီကောင်ဒီကောင်လေးခေါင်းလေးကြီးပြစ်ပေးရမယ်။ခေါင်းလေးကြီးပြစ်ပေးရမယ်။ဟာပြီးွားရင်လည်းသူပဲရောက်ရေးငါခေါင်းလေးကြီးတရဆက်ပြစ်ပေးရတယ်ဒီကောင်မှမရှိတော့ဘူးねသူပဲ။ဟမ်ကြီးရတော့ဘူးမှမရှိတော့ဘူးရောအတန်းတော့မကြားတော့ဘူး။အော်လင်းဟမ်လင်းမြန်နေတော့ငါ့ကိုအားပေးပါလေ။เออเก้พี่กาชูตักก็รอเก๋ไล่ไปกว่าหลูซูอยู่รอเตียวมาไม่ရှိหรอกだส่วนน้อโหกาอยู่งาป่ายมีเนี่ยดูเลยเนี่ยงาพี่กาชูตั้วเปียวอ่ะมั้ย Let's go ดีกาอยู่งาป่ายเนาะเว้ยเฮ้ยพี่กาชูเมนจ้องเสียไม่รู้တော့อูกว่าเมนโหน่อเช่นเนี่ยหลูซูไอ้กองรองงาบินไล่พี่เมนแต่อันเนี่ยแหละซวยเสียไม่รู้တော့อูกว่าฮ่ากูจนไอ้อัตตกูเก๋ๆไอ้ตัวเจซุบาเปียเจซุเสร็จได้อันเนี่ยดีบีน่าเวนนซอไอ้ขาวป่าเลยกาอีโออกูอยู่ทั้วโลกยาบาบีเจซุบาปิกาชูเอ๋งาแลดีกาอีโออย่างหลูจินเนี่ยอ่ะกว่า
ဒီကားဒီကားပေါ့တက်တဲ့ပုံစံကြီးရတယ်ကွာစားလိုက်တယ်ကောင်းတဲ့ဝင်သွားတယ်ကဲကားကြီးကတော့တော်တော်ကြီးအကျန်းခံမဲ့ပုံပဲကွာတော့အလန်းကြီးကွာချီအောင်အိုးရေရင်သူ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 ဟိုကမတည်သေးဘူးတကောင်ကြံ့နေတကောင်ကြံ့နေရအာရောငါ့ကိုလမ်းပြနေပြီဒီကောင်ကြံ့နေရငါမသိဘူးဇောနာတိုက်ပွဲဖြစ်တော့မင်းဘယ်ဟိုသွားပုံးနေရလဲဟောလက်သီးနဲ့ကျွေးရမယ်မင်းဘယ်ဟိုသွားပုံးနေရလဲကွာငါတော့လက်သီးနဲ့ကျွေးမယ်ထင်တာကွာဘွားကလည်းခြေထောက်နဲ့ကန်ချပလိုက်တာကဲမင်းကိုဇီဝင်ခြွေပေးရမယ်โอเคပြီးပါပြီဟူးတော်ရရပါကွာမသိပီကာရှုကိုဂျင်းနေတဲ့အတိုင်းပဲတော်ကြာငါအဲ့ကောင်မမြင်ပဲနဲ့ကားကြီးနဲ့ထွက်သွားပြီးမှကြံတဲ့ကောင်ပီကာရှုကိုပြင်းသွားတယ်နော်ဒီကောင်တက်မလို့ပါငါ့ကိုဒေါ်လာဆောင်းထွက်နေမှတေးကြတယ်ကဲကဲထားလိုက်လို့ထားလိုက်တော့ခုကတော့ငါရဲ့ကားကြီးနဲ့ဆောင်းလမ်းပြီကွာအေးနေဒီနားမှာငါရဲ့ဟိုကားဘတ်မန်ကားလေးလားဘတ်မန်နဲ့တူတဲ့ကားလေးငါထားခဲ့ငါရဲ့ကားအမဲလေးနင်ဟာအေးဟဲ့ငါကားမရှိတော့ဟာငါကားဟာတော့ပါပြီကွာငါကားမရှိတော့ဟာဒုက္ခပါပဲကွာအဲ့ဟာအကြောင်းပြောတာကားသခုဂိမ်းဆိုတာကားသခုဂိမ်းဆိုတာနည်းနည်းရရဂိမ်းမဟုတ်ကိုကားလည်းခိုးခံရတယ်ခိုးရလဲသူများကားကိုခိုးတယ်ကွာဟုတ်တော့ဟုတ်နေပြီแกบ้าท้าไล่တော့ก็ท้าไล่တော့ဟုတ်တယ်မလားကိုဒီမှာကားတစီးရနေကွာကိုကားပြောက်သွားတယ်ကိစ္စမရှိတော့ဟမ်ဒီကားပို့ပြီးတော့မိုက်မယ်လို့ထင်တာပဲကဲဒီလိုပဲမြူသိရပါဗျာမိုက်တော့မိုက်ပါတယ်ဒါမဲ့ဒီကားကြီးကလုံးဝလေးလေးကြီးကတန့်ပုံစံမျိုးပဲဒါတော့ငါအိမ်ကိုရောက်လာတဲ့ပထမအုံးဆုံး anime ကားလေးပေါ့အမ်ဘယ်နားမှာထားမလို့မသိဘူးဒီဘက်ဘေးကိုကတ်ထားပို့ပြီးတော့အဆင်ပြေမယ်ကွာ။ဩတိုက်မိလေကိစ္စမရှိပါဘူးဒီကားကြီးကဆောက်ရဲကြီးမာလုံးနဲ့ဟိုဘုံခုနှစ်ဆင်းရပြုတ်ကြရင်တော့မှဘာမှဖြစ်မှာမဟုတ်ဘူး။ဒီဘက်ဒေါင်းကြီးတားကက်လုံးနဲ့ကွာ။နင်ကဒေါင်းကြီးအဲ့လောက်ကက်နေတယ်မကောင်းအဲဒီနားလေးမှာထိုးရတယ်တော့အဆင်ပြေတယ်။ဟာကားတွေကလာနေသေးတယ်ကွာဒီမှာပါကင်ထိုးနေတယ်ကွာရပြီအခုမှတခြားကြည့်မိရကွာဒီကားမှာဒီ Venusaur ရဲ့မျက်လုံးတွေကအလင်းတွေထွက်နေတယ်နော်အစိမ်းရောအလင်းတွေထွက်နေတယ်ကျွန်တော်မြင်လိုက်တာမသိဘူးကဲတော့ကျွန်တော်ကားတစီးရောရပြီဗျနောက်တဲ့ကားတစီးသွားယူဖို့အတွက်ကဘယ်ကားနဲ့သွားမလို့မသိဘူးဟာဟိုကားလာနေကားလာနေဟဲ့လူရပ်ပါအောင်ဗျအိုးရပ်ပါအောင်ဆိုတော့ဒီဘက်ဘာလဲကွာရပ်ပါအောင်ဆိုတော့မရဘူးအာယစော်လေးကွာဘယ်မှာအမဟာကားတွေကကားပြင်နေခဏထွက်ပါဦးဗျာကျွန်တော်ဒီကားအရေးကြီးလို့လို့ပါကားပြင်ကလာထွက်ပါဦးဘဲကြီးဆိုရင်တော့တနက်နေ့ပြင်းဖို့ပဲစော်လေးဆိုရင်ငင်းငင်းတတနဲ့ကားပေါ်ဆွဲထုတ်သူ့ရဲ့ကားမဆိုးပါဘူးကွာဒီကားနဲ့ဆိုရင်တော့တခြား enemy ကားရှိတဲ့နေရာကိုအေးဆေးသွားလို့ရတယ်ဒီကားကြီးကဟိုဘက်ကမ်းမှာရှိတာကွာဒါဆိုရင်တော့ဒီခင်းအောင်ကားလေးနဲ့အဲ့ဘက်ကောင်ရောက်အောင်သွားဖို့ကမလွယ်ဘူးပက်လက်ဘက်ကောင်သွားနေရမှာဆိုတော့လေနဲ့ပဲသွားတော့မယ်ဒီမှာလဲလေတွေရှိတာဆိုအတော်ပဲရှိရလေကဘယ်သူပိုင်တာလဲတော့မသိဘူးကွာအမေအဲ့လေနဲ့ဆိုရင်တော့ဟိုဘက်ကအောင်အေးရှေးသွားလို့ရတယ်။ကဲကဲကဲအဲ့တော့ဒီလေနဲ့ပဲသွားရမယ်။ Okay ရပြီ။ရှေးကကြီးညာပဲနော်ဒီမှာရေကူးရအောင်တော်တော်လေးမိုက်မယ်ကွာ။ဒါနဲ့ခုမှစဉ်းစားမိရင်အဲ့ဘက်ကမ်းမှာရှိတဲ့ကားကဘယ်သူ့ရဲ့ကားတော့မသိဘူးကွာ။နာရူတိုရဲ့ကားလားဂိုကူရဲ့ကားလားပဲ။အဲ့ဒီမောင်ကြော်တက်ပြမယ်။ငါကြော်တဲ့ပြမယ်လို့ပြောရေရဲကနေငုတ်ပြီးသွားတယ်တွေးလိုက်တာတော်တော်လေးမိုက်တယ်ကွာမိုက်တယ်မိုက်တယ်အိုးအလန်းကြီးကွာအပြင်မှာဆိုရင်တော့ပြုတ်ကြမှာတေးကြတယ်ဒီကဂိမ်းနေမှာမလို့ပြင်မှာဆိုလို့ကတော့မသွေးရဲကြပဲဒီလောက်ကြီးခုံနေရဆိုရင်တော့မလွယ်ဘူးအဲ့နေရအဖြူလေးကွာအဖြူကတော့ငါထင်တော့ဂိုကူပဲဖြစ်လာမယ်ဘာလို့လဲဆိုတော့ဒီမှာလိန်မော်ရဲ့အနီရဲကလူဖီရဲ့နာရူတိုရဲ့ဖြစ်ဖို့များတယ်โอเคအဲ့တော့အဲ့ဒီအဖြူကဂိုကူပဲဖြစ်လာတယ်အေးတည်တော့မှာပဲရပြီတော်မယ်အဖြူနဲ့တော်တော်နီးနေကွာဒီကနေပြီးတော့ပြေးပြီးသွားရပဲကောင်းပါလေ Let's go အာကိုကူကအရန်မိုက်တဲ့နေရာမှာရှိရမှာဘယ်လိုဖြစ်လို့ဒီတောထဲကလေတော်ထဲမှာရှိညာလဲမသိဘူးချီယုံကလုံးဝရွာကြီးကွာဒါကြီးကရွာထဲမှာကားဘယ်လိုလို့ရှိညာတော့ကိုတိရင်းကလိုကေးရှင်းအမကြီးပို့ပြီးတော့ဂျင်းထဲလိုက်ရတာမသိဘူးโอ้โมยอมโกโกโกกูเนี่ยยุทธุอีอ้อมมาเลย
ติ่งติ่งติ่งบงเซติ่งติ่งติ่งนี่กว่าติ่งบงเซน่ะชื่อกูติ่งอ๋อโอ้ยีเลยไม่เลยกว่าเออดีเอามาတော့ก้าสิเออไอ้ก้าเนี่ยหมองมาเว้ยย่ามาเว้ยติ่งนี่กูจ้ะတော့งาบลูๆหมองเลยย่ามาเลยเออดีก้าดีก้าเนี่ยโอเคย่าอีกว่าได้นี่บ่ดิมาปั่นชินเดียวมาไม่ชื่อล่ะอ่ะท้ายတော့ว่าดิมายูรองซีนี่อยู่จ้ะรอปั่นชินนี่ไปเมมนี่တော့ดีก้าอยู่ดีไดแมอยู่ล่ะไล่มั้ยดีต้อเด้มาก็บดุมาดีก้าอยู่โหลမျိုးปั่นชินนี่ไปชื่อแม่တော့ไม่ทันดันเนี่ยตรีท้ามีน่ะดีก้าเนี่ยหมองอ่ะตลอดแค่ไหนเนาะชื่อบลูก็ไม่เหมียวบลูล่อบลูล่อมั้ยโอ้ยตะแน่เลยป่าเลยฮะดาแม้ตะแน่ก็เต็งเนี่ยพ้งเนี่ยတော့เตชาไม่เหมียวฮะดีก้าบดุมาไม่อยู่จ้ะอูสว่างาอกูมาติเลยกว่าดีก้าเนี่ยหมองอ่ะส่องไต่ไปเลยกว่าฮ่าเต็งออกมาเว้ยดีก้าหมองมั้ยสิชื่อบลูก็ไม่เหมียวอ่ะตลอดเลี้ยวต่ายไปเลยตลอดเลี้ยวต่ายไปเลยไอ้เบ็ดตัวมาล่ะหมูๆๆๆดีเบ็ดหมูดีเบ็ดหมูดีแล้วหมูดีแล้วหมูดีเบ็ดก็ตัวมาดีเบ็ดก็ตัวมาตลอดอยู่หมองอ่ะแค่เลยว่ะดีกะจู้หญ่าชื่อบลูก็ไม่มีอ่ะจนเราบลูหมองมาโดดีกะหมองอ่ะตลอดเลยแค่โลบดุมาดีกะอยู่ลาไม่อยู่จ้ะอะเพิ่มไม่ห่อเองดีกะหมองเนี่ยกองอ่ะยินท้ายหมู่อยู่ไปผิดว้าနိုင်เลยกว่ะชื่อติชาไม่มีอ่ะอะอยู่เต็งนี่แหละพ้งเนี่ยทิ้งชั่วอ่ะแหละแค่ดีเลยกว่ะเผ็ดตัดไหนไม่เลยกว่ะดีกะก็แค่แค่ๆหมองมีอ่ะไอ้ที่ย่องตัวมาเว้ยแกเอวรอยောက်ล่ะพี่ก้าวมาชื่อเนี่ยกูกูเนี่ยยุทธุอยู่อ่ะง่าไอ้ไอ้แท้เราเมี้ยนแหละฮะกูส่วนจนโปเกมอนก้าเนี่ยกูกูก้าเนี่ยก้าละမျိုးสู้ซ้อมไม่ว่าบ่พี่แกดีก้าเนี่ยซี้ก็တော့ตลอดอยู่ล้านเลยเฮ้แกถ้าส่วนတော့นารูโดก้าเนี่ยลูฟี่ก้าเนี่ยไปจันတော့เฮ้กูหนีหนีบ่หนีบ่หนีบ่โถแท้ตาซอนะซอนะสอสออีชื่ออะไรพี่อยู่ไล่ได้ก้าได้ตุ๊ดๆเว้ยကျစတယ်မာလေဟိုကောင်ကထွက်ပြေးသွားပြီဆိုတော့ဒီကောင်ရဲ့ကားကိုပဲယူသွားတော့မယ်အကိုစိတ်မရှိပါနဲ့ဗျာကျွန်တော်ကားခဏလိုလို့ပါဗျာဒါနဲ့ကျွန်တော်ကားကြီးလည်းယူမသွားနဲ့ဒီကောင်ကားကြီးရတယ်ကွာ4000ရင်မသိရင်ရေခဲမုံလိုက်ဖို့တဲ့ကားလိုလို့အာသူဘလိုက်ဖို့ရဲ့ကားလိုလို့နဲ့ A few minutes later ဟာအဲ့ဒါမှဒုက္ခပဲဟေးဒီခါကားကလည်းဟိုးဘက်ကန်းကိုသွားမှာကွာဖလေရှိပါစေလို့ပဲဆူတောင်းတယ်ကွာဒါကကန်းချေမဟုတ်တော့တော်တော်ကြီးတိုက်ပတ်ပါဟိုးကကျုံးလေးကိုလမ်းမြင်နေရပြီไอ้เนี่ยเอาตั๋วมาเนี่ยดูดิดีก้าเนี่ยไอ้กูบลูมาตั๋วรู้ไม่เอาคลีเนี่ยตั๋วมาล่ะยีกู้พี่เว้ยตั๋วมาล่ะ2မျိုးเว้ยชื่อฮะก้าก็เลยออกกูซင်းเนี่ยเนี่ยเอาชื่อเหรอล่ะเว้ยไม่ชื่อหรอกกูอ่ะคลีแล้วชื่อไอ้บုံบ่ปออูเนาะโหตั๋วมาสรอกยีกู้พี่เว้ยตั๋วมาเนี่ยดูบาดิอ่ะลูฟี่เนี่ยก้าอีเว้ยกว่าซ้อล่ะงาล้ําเห็นไล่ดิกောက်ยูอู้ทุ่งนี้ก็งาล้ําเห็นไล่ดิโอเคทีอ่ะนี่พี่เว้ยยีกู้เว้ยตั๋วมากว่าอ่ะล่ะปูพี่ก็กองดิငမန်းနေမရှိပါစေနဲ့လို့ဆူတောင်းနေ။ Okay အဲ့ကိုကျွန်တော်တို့ရေကူးပြီးပဲသွားရမယ်ဗျာ။ဒီနားမှာလှေလည်းမရှိဘူး၊ဖောင်လည်းမရှိဘူး၊ဒင်းဘောလည်းမရှိဘူး၊ဟက်စကီးလည်းမရှိဘူး။ဟုတ်တယ်ဒီကောင်အဲ့ကျုံးပေါ်မှာရှိရကွာဒီမှာမြေပုံကလည်းအဲ့ကိုပြထားတယ်။စဉ်းစားကြည့်ရင်တော့နည်းနည်းတော့ရီရီကွာဘာလို့လဲဆိုတော့ဟူဒီနဲ့ရေကူးရမှာကြည့်အောင်ကွာ။အဲဟူဒီနဲ့ရေကူးရတော့မယ်။ဟမ်စပြီကျွန်တော်ရေကူးရတော့မယ်။ရေငုပ်ပြီးသွားတာပိုကောင်းပါတယ်ကွာအထက်ကဘာကောင်နေရှိလဲဆိုတော့သိရတာပေါ့။တော်သေးတာပေါ့ကွာကနန်းငမန်းဘာကောင်မှမရှိတော့ဟေ့ဟိုမှာကောက်ရုပ်အထုတ်ကိုလမ်းမြင်နေရပြီโอเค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 တိတ်မကြတော့တိတ်မကြတော့အဲ့ကိုရောက်တော့မယ်ဟာဟုတ်တယ်ကွာဟိုမှာလူဖီရဲ့ဂီယာဖိုးလက်ကြီးဟာဒီကနေကူပါလေဦးမယ်ကွာအေးကားရဲ့ခုံနေရလားမသိဘူးအာငါမျက်စိအမြင်မှဖြစ်မှာပေါ့ကွာမျက်လုံးနဲ့ရေဝင်ပြီးတော့ကဲကဲကဲအဲ့ပေါ်မှာဘယ်သူရှိအောင်မသိဘူးစောနာလိုမျိုးဂိုကုလိုမျိုးဘယ်သူမှမရှိဘူးဆိုရင်တော့ဒီကားရဲ့အေးဆေးယူသွားလို့ရတယ်ဟိုမှာတော့လူရှိမဲ့ပုံပဲဟာလူဖီရှိရဲကွာဟယ်လိုလူဖီမင်္ဂလာပါမင်းဒီမှာတယောက်တည်းဘာလုပ်နေရတော့ကွာငါ GTA 5ထဲမှာအဖွဲသားအစ်စ်တွေလာရှာတာကွာမင်းကငါနဲ့တွေ့ဖို့ရေကူးပြီးအောင်လာတာဆိုတော့ဘာလဲမင်းငါအဖွဲဝင်ရင်လို့လားဟာမဟုတ်ရပါဘူးဗျာကျွန်တော်ကခမရဲ့ကောက်ရိုးအုပ်ထုံးနဲ့လှုပ်ထားတယ်ကားကိုလာပြီးတော့ဝယ်တာဗျာဟိုဝယ်တယ်ဆိုတာထက်ဗျာအဲ့ဒီကားကိုကျွန်တော်ကလိုချင်တာပေါ့အဲ့ဒီကားကိုကျွန်တော်အနီးကไอ้ไอ้กะเบี้ยวว่ะโหฮะกะเบี้ยวว่ะโหซ้อนน่ะนี่ดีหน้ามาชื่อบาระมึงอ่ะงากะโหลชินน่ะเว้ยกว่าถ้าซื้อยินลวยบาระมึงอ่ะโหปะสันเป้เสียอ่ะแล้วไม่รู้งาอภเฝ่เลยวินเสียอ่ะแล้วไม่รู้มึงงาไอ้กาโหดาไล่ท้านหน่อยมั้ยซื้อยินไอ้กาอยู่มีอยู่ทั่วเลยอ่ะงาเป็นเลยเดี๋ยวนี้กว่ากาซี้เสียมาไม่รู้ล่ะกว่าอีหนอขะมะเปาะอ่ะแหละห่มตาเว้ยเปียขะมะโหเป็นเลยเดี๋ยวนี้อ่ะบลูโหลกาซี้โหยามาเลยเปียห่มพี่ห่มพี่ห่มพี่ถ้าซื้อยินเนาะจนไอ้กาอยู่อเมียนตั้วอยู่มั้ยเปีย
ကဲဒီကောင်းမီးလို့ကတော့ဒီကောင်းငါအပိုင်မယ်ဟေးချေစုပဲလူဖီးရေးမင်းနဲ့ပင်နေတဲ့ပြင်းအမြန်ဆုံးဖြစ်ပါစေကွာဒါနဲ့မီးပါအောင်ကမင်းရဲ့နာမည်ကဘာလို့လဲပြောလဲကျွန်တော်နာမည်ကခိုင်တို့ဗျခိုင်တို့ခိုင်တို့ဟာအဖေရက်စမ်းမေးပြီမင်းနဲ့ကတွေ့မယ်မရဘူးယိုးပြေးပြီယိုးပြေးပြီပြေးပြီပြေးပြီကျွန်တော်ကခိုင်တို့ဆိုပေမဲ့အချင်းရတော့ခိုင်တို့လည်းမတူဘူးဗျနာမည်ပဲတူတာနာမည်ပဲတူတာဟာလူဖီကားကြီးရဲ့ live ဖန်ကခတ်လိုက်တာကွာချီအောင်ကွာခုံနေရပဲဟာဘလို့လို့မီးအောင်ဖမ်းလို့ရတော့မှာလဲရရငါရေရောက်ထဲကနေသွားကြည့်မယ်ရေရောက်ထဲကနေသွားကြည့်မယ်ရရဒီကားကြီးငါနဲ့နီးလာပြီကွာဇက်တိုက်တွေကိုခုံပြီးတော့ပြေးနေရကွာမနှဲလိုက်နေရရပြီရပြီကားတကားဖွင့်အောင်မယ်လို့တော့တယ်ဟိုးတော်ရည်ကွာငါလမောင်းကြီးကိုကင်ထားလိုက်တာမှန်သွားတယ်ခေကားတွေဝင်လို့ရပြီဟိုးနောက်ဆုံးတော့နောက်ဆုံးတော့လူဖီရဲ့ကားတွေကိုရောက်သွားပြီကွာအိုးမိုင်ဂေါ့လုံးဝအလန်းကွာဒီမှာဆိုကောက်ရုံအုပ်ထုပ်နဲ့လူဖီဂီယာ4ကသူ့ရဲ့လက်ကြီးနဲ့စောင်းမိုက်ရကွာကြည့်လိုက်ပြီးလက်ကြီးရဲ့လှုပ်နေရကွာโอ้ชีเลยล้านเลยเปียวลูฟี่กายเนี่ยแชร์ไปแชร์ไปลงอ่ะแชร์ไปพี่อ๋อชีเนี่ยก็เลยไม่เน็ดวาวกว่าลูฟี่เองเนี่ยจ้วมหมอดีกายเนี่ยยောက်ลาดาผิดอ่ะมั้ยกว่าดีกายเนี่ยชีไม่เน็ดผู้ดิเออเดี๋ยวมาตัวชีโบชีโบมองลงอ่ะเออข่มๆเนี่ยมองอ่ะตลอดอยู่ล้านเลยกว่าตลอดอยู่ไม้เลยตาเปียวเนี่ยกายอ่ะอสุจีดาไม่ดีกว่ามีกว่าอยู่ถั่วโอเคข่มได้มั้ยกว่าอ๋อแต่เราข่มนี่แหละกาวอ่ะดีดีเต้เลี้นี่เนี่ยจ้ามาเว้ยไต่หมี่รอเลยโอเคๆๆๆเดี๋ยวที่บ่อตัดอีกกาวข่มหมึดตัดมั้ยโอเคนิ้วนี่ว่าไม่ข่มนี้แน่หูดิกัวข่มตาเราทิ้งชูโลไม่เอาว่ะไอ้ตะคูอ่ะซูเลยยาบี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 ดีกว่าจะแช่ข่มยောက်บีLet's go นาวสมแล้วมายောက်ว่ะบีโอเคเกสาวเยมายว่ะบีกัวအာနေနေနေဒါလူโซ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 ကလူโซကလူโซကရဲလိုက်ဖမ်းရလူโซကနင်းနင်းနင်းကကားပေါ်ဆင်းပြီးတော့အမြန်ကယ်မရမယ်ခေရဲတွေကူညီမရအဲငါဘလို့ငါဘလို့ပြလို့လေဒီဝင်လာတော့နင်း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 မလူโซရလူโซရရှော့ဟမ်ပြီးသွားပြီးသွားပြီးသွားအော်ဒီငါလူတွေကူညီရပါကွာဘာလို့ငါ့ကိုကားနဲ့တိုင်းနေကြရလဲမင်းတို့ကလေဟာရမလို့ပါနဲ့မလို့ပါနဲ့မလို့ပါနဲ့ပင်လေတဲ့ကိုတော့ထပ်မသွားပါနဲ့တောင်းမှန်မှရှင်ကြီးခိုးပါတယ်ကွာပင်လေတဲ့ကိုတော့ထပ်မသွားပါနဲ့ပင်လေတဲ့ကိုတော့ထပ်ပြီးတော့မသွားပါနဲ့ကွာရှင်ကြီးခိုးပါတယ်ကဲရပြီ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 လူဝင်ပြီးသွားပြီဆိုရင်တော့ကိစ္စမရှိဘူးအပေါ်အချိန်မြင်းပြန်မောင်းသွားလို့ရတယ်ပင်လေတဲ့ဆိုတော့လိုက်ရတော်တော်လေးခက်တယ်ဟာစင်ပြေပြီစင်ပြေပြီဒီဘောင်းကဒီကားကြီးကိုငါ့အိမ်မှာဘလို့ထားရမှာလဲဒီကားကြီးကခုံနေမှာပေါ့အာငါထင်တော့လောချလိုက်မယ်ဆိုရင်တော့ကားကခုံတော့မှာမဟုတ်ဘူးကဥမာဆက်ကိုတက်လိုက်မယ်ဆိုရင်တော့အစင်ပြွားလောက်တယ်ကဲခုဆိုရင်တော့ကျွန်တော်ကား3စီးအောင်စုပြီးပါပြီဗျာကျွန်တော်ပတ်စံတပြားပါလည်းမကုန်ဘဲနဲ့ကား3စီးအောင်ရထားတယ်ဒီမှာဆိုရင်ကျွန်တော်တို့ Pokemon ရဲ့ကားရယ် Dragon Ball ရဲ့ကားရယ် One Piece တဲ့ကားရယ်ပေါ့နော် Oh my god ရှည်လေမိုက်လေကွာငါ့ရဲ့အိမ်မှာအဲ့ကား3စီးကိုမြင်ရတယ်တော်တော်လေးကိုကြက်တည်ရှိရယ်ကဲကိုခဏရောင်ကိုခဏရောင်เอ้งานนี่ครอบาสิกว่ากูมาเลยอึมาบ่าอ่าดีโฟยงาอลูกันมาทีนี่นะไม่ดีกว่าท้าไล่တော့กว่าตรุอ่ะลูอ่ะ3รอบสุดแล้วอะคันไม่ติงงาซอบลอตีขันย่าနိုင်เนะกว่าเกดีก้าก็ไปอยู่ว่าတော့มั้ยดีก้าก็ต้อแค่วายปုံมั้ยอืมทีเนี่ยไอ้ใดก้าแม่นคว้ยพี่มาเว้ยวินโนย่าတော့เลยกว่าเนี่ยว่าก้าสั่นโนอ่ะเนเน่จ่าอูมาไอ้ลูกก้าเนี่ยเนเน่จ่าเลยอะย่าบิย่าบิย่าบิดีก้าเนี่ยส่วนเนาะเอ้าดีก้าเนี่ยดิเสิทธิ์เนี่ยอดุๆเว้ยเนาะซอน่าคิ้นหยองก้าก็เลยดีก้าเนี่ยดิเสิทธิ์เว้ยแกจรเรานอกซ้องแจ่นเนี่ยนาวโดก็เอาตั้วอยู่อย่างเปีย Let's go ดีกาจี้อ่ะแล้วส่วนเนาะโหตองมาชื่ออ่ะกว่างาม้องล่ะไอ้กาตองแตกกาไม่หุบดาเนาะปยัตนาเว้ยเฮ้อปอยောက်บ่มาไม่ดีโอ้มะลีโอ้มะลีตีลงมาเว้ยตีลงมาปยุกจ่าโดมั้ยตอรี่เลยกว่าโอ้ตอบีตอบีตั้วยาๆๆๆได้ยาได้ยาได้ยาแล้วတော့တက်ရမှာပဲဒီဘောฉีจินတက်လို့ก็တော့โมชုံมายောက်နိုင်နေစင်မပြေဘူးအခုလည်းအစင်ပြေမနေဘူးဟာဒီဘောငါဘယ်လိုပြန်တက်ရမလဲกว่าလုံးကြပါဟေးยาแล้วก็တော့တက်ရမှာပဲเฮ้ဟိုးထိတ်ပေါ်ยောက်ဖို့အရေးကြီးရဲ့ဟာဟိုးဘက်တောင်ထိတ်ကြီးกว่าလုံးဝအဝေးလို့ရဲ့โอเคဒီมาပဲစင်มาပဲယောက်ငါဒလိမ့်កောက်ဝင်ပြုတ်ကြလိမ့်ဦးမယ်ဒီမှာပဲစင်းပါပဲရပါပဲဟိုဘက်တောင်ပေါ်တော့ကိုယ့်ကိုပြေးပြီးတော့ပဲတက်ရမယ်ဟာပြောရရင်တော့ပင်လေတဲ့ကိုရေကူးသွားတာထောင်ပိုခက်သေးရဲ့ကွာဒီနောက်တို့ကောင်ရဖို့ကတောင်ထိတ်ရောက်ဖို့တော့တိတ်မလို့တော့ဘူးဟာကြည်ရတော့ကတော့ဒီနိုင်ငံမှာအမြင့်ဆုံးတောင်ထိတ်ကိုရောက်တော့မှာပဲဟိုမှာအကုန်လုံးလမ်းမြင်နေရရင်နော်ငါတို့မြို့တော်လမ်းမြင်နေရတယ်ဒ
ါနဲ့နာရူတိုကသူ့ရဲ့ကားကိုရောင်းမှာမဟုတ်ဘူးကွာဒီကောင်ကိုရာမန်တပွဲနဲ့ကားတစ်စီးလဲမယ်ဆိုပြီးဂျင်းထဲနိုင်အောင်မလားခက်တာငါတို့နိုင်ငံမှာရာမန်မရှိဘူးကွာဟာယောဟာယောပြောစရာစကားတော့မရှိတော့ဘူးOh my god, လုံးဝချမ်းထော်နေရပဲကွာကားကြီးကဟာအေးဆောင်းမိုက်တယ်ကွာဒီကားကြီးကလုံးဝခရာမနဲ့ကားကြီးအဲဆိုနောက်လူတော့တွေ့ရပြီသုံးကိုခွဲတာပဲဟင်းကွာငါဒီကောင်စိတ်ဝင်စားငါစိတ်ဝင်စားဒီကားကြီးကိုစိတ်ဝင်စားတာအိုးကားအယောင်နဲ့ဒီခရာမအယောင်နဲ့လိုက်ဖက်နေမှုယူကြည့်အောင်ကွာပြီးတော့ဒီမှာစက်တနက်တွေလည်းပါတယ်ဟာဟာဒီကားတော့လုံးဝ perfect ပဲဟေးစောင်းရဲမိုက်လေကဲနောက်တို့ကြီးအာခင်ဗျားတော့ဘသူကအစ်စ်လေဗျဘသူ့ကိုကျွန်တော်ကစကားပြောရမှာလေဟာမိချိုင်တဲ့သူပြောသေးွာအတိရပဲဦးဘာလဲမင်းဒီပေါ်လာတာဘာကိစ္စရှိလို့လဲကွာကျွန်တော်ဒီခင်ဗျားနောက်မှာရှိတဲ့ခရာမကားကြီးကိုဝယ်ခြင်းလို့ဗျာအဲလိုခြင်းလို့ဗျာအာမသိတော့ဗျာကျွန်တော်အဲ့ကားကြီးကိုပိုင်ဆိုင်ဖို့အတွက်ဟိုဘယ်လိုလုပ်ရမလဲဗျာLessa the dog man detail mo lagera nae ka lujin lu bo hobi hobi miu na chanais de ku kai me me na ai chanais go nae me zo ye ai krama ga yu mil bi me wa balule me lekena challenge ga balu myo le bya upama taw mo wa ni taw ao go nau jwon pye khain na la ayan khak khak khe ge ro mo hob paw no damae chano a di ga o lujin na so ro son sa ma be bya challenge ga ro yujin ma re မင်းနာငါလူထားတဲ့ခုဝါငါတော့ now ချားနိုင်မယ်ဆိုရင်မင်းချန်နာအောင်မီကွာအဲဒါဆိုရင်ဒီခရာမကယူမင်းယူတော်လို့ရပြီဒါဆိုရင်ခမရလုထားတဲ့ကိုဝါငါကောင် now ချားနိုင်မယ်ဆိုဒီကားယူရပြီပေါ့ဟာဒါကတော့လွဲပါတယ်ဗျာကဲကိုဝါငါကောင်နဲ့တွေ့ကြသေးရပါကွာဟိုးထိအောင်ထိုးစမ်းမင်းဟာဟာမင်းကောင်မနိုင်ပါဘူးကွာမင်းတို့ကကိုဘွားတွေဆိုတာငွေလေးတွေပါကွာဟာဟာအစ်စ်တော့ကြမ်းမှာမဟုတ်ဘူးကွာလာခဲ့လာခဲ့အားရထိုးရထိုးတယ်တကယ်ထိုးတယ်ဟာတကယ်ထိုးတယ်အဲ့ရဒီကောင်ကမထိုးရခေါင်ကသွားထိုးတယ်ရော့ဟာမထိဘူးမထိဘူးတေးပြီအိုးရဒဗလေဒဗလေထိုးချက်တွေရောငါတို့တယောက်ချနေရမြတော့မမြဘူးကဒါပေမဲ့ကားလို့ကျင်တော့စွန့်သားရမှာပဲစွန့်သားအောင်ရမထိဘူးအော်တေးအော်တေးရောမှာပဲတေးရောမှာပဲတေးရောမှာပဲငါ့ကိုနန်အောင်ချလို့ပဲပြောတာကွာဘာနဲ့ချလို့မပြောဘူးရောဒုံးနေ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 ရိုက်မယ်ခေါင်းကိုဘေ့စ်ဘောဒုံးနေရိုက်မယ်အော်တော်တော်ဖြစ်နေတာမင်းလွတ်တော့ပါပဲရောမင်းတော်တော်ဖြစ်နေရလားဟမ်မင်းကတော်တော်ဖြစ်အော်ရဒီကောင်ကတော့မိုက်တယ်ဒီကောင်ကလူမိုက်ပဲဒီကောင်ကလူမိုက်ပဲမင်းတို့ခြေထောက်နဲ့ကန်မိမယ်အော်ရလွဲပြီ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 ဟိုဟိုကောင်ဟိုကောင်ဟိုကောင်တော့ချက်ရတော့ဝါးနေပြချသွားရမသိဘူးပြင်းလိုက်တဲ့ရိုက်ချက်ပဲကွာညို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 ဒီကောင်တို့တယောက်ချင်းစီတယောက်ချင်းစီစော်ရမယ်ဟမ်တယောက်ချင်းစီစော်ရမယ်မင်းတို့ကောင်လေအာတေရောပါမယ်ကွာအမလုံးပါနဲ့ကိုမလုံးပါနဲ့ကိုမလို့ပါနဲ့ကိုမလို့ပါနဲ့ကျွန်တော်ပဲလုပ်မယ်ကျွန်တော်ပဲလုပ်မယ်โอเคโอเคတယောက်တော့မှောက်သွားပြီတယောက်တော့မှောက်သွားပြီဟမ်ဒီကောင်လေးဆို3ယောက်မင်းနဲ့ဆိုရင်4ယောက်အာအာဒီကောင်ပြန်ထလာပြီဒီကောင်ပြန်ထလာပြီဟမ်ပြန်ထလာပြီဟဲ့လားအားရောဒီကောင်မာလိုက်တာမာလိုက်တာညီလေးရအာငါပြီးွားရချင်းနေရမပြီးသေးဘူးလားဩရေမပီးလေဦးလားကောင်မင်းဟာဘာယူဟာဘာယူကိုပြောင်းနေလားအနောက်လိုကိုပြောင်းနေလားဟာ what the fuck ဟာနောက်လိုကိုပြောင်းနေလားယောငါဘသူရိုက်လို့ရိုက်နေမှမသိဘူးဟာထူတော့ထူပြန်းနေယောအေးဘာယူမဲဟိုမသိတော့ပါဘူးကွာဘာယူပြောဟိုကောင်ပြောလိုက်အတိုင်းပဲငါကောင်တော့ချပြီးပါပြီကွာဒီကောင်နဲ့တရေရတာမသိဘူးကွာဒီတောင်ဆောင်နဲ့တရေရထင်တယ်ကဲဒီမှာဆိုရင်တော့တယောက်နှစ်ယောက်သုံးယောက်လေးယောက်ငါးယောက် okay ဟမ်ဒီမှာနောက်တို့9ယောက်ကိုခြာပြီးပါ යි သူ့ကိုတော့မပြောရင်လေဒီကောင်တိမာပါကွာဘာလို့လဲဆိုတော့ဒါသူ့ရဲ့ကိုဘွားတွေဆိုတော့သူခံစားမိမှသိရတယ်ကဲခုဆိုရင်တော့ကျွန်တော်ဒီကားကြီးကိုယူသွားလို့ရပြီဗျို့နောက်တို့ရဲ့ channel ကိုနိုင်ပါပြီဆိုတော့ဒီကားကြီးရဲ့ကျွန်တော်ရဲ့ကားကြီးဖြစ်သွားပြီဗျဟိုးအစမ်းရေဒီကားကြီးရဲ့ငါတို့တောင်းအောင်ဆင်းရမယ်တောင်းအောင်ဆင်းရမယ်ဟာကားကြီးကနည်းနည်းတော့ထင်းရခက်တယ်ကွာအရွယ်စားတော်တော်ကြီးရယ်ဆိုတော့ okay ဟိုးတော်ရရပါကွာကားကြီးကကြန့်ခိုင်မှုကတော့ရှိမှတေးကြတယ်ကွာOkay, let's go! Jodi bien ayo. Oh my lee. Kurama la, deke Kurama ase so yin ngao kaa de ya swae thoe bi yo kai sa wa ma de ya. Niu. Ya. Diao ga ni mao wa be.
အင်းကားရကိုကြီးကအကောင်းတိုင်းပဲရှိနေသေးတယ်။ Okay. အော်ယော။ဟာ။အာဟုတ်တော့ဟုတ်နေပြီ။ခရမလှုပ်လိုက်တော့လှုပ်လိုက်တော့ခရမလှုပ်လိုက်တော့ခရမအရှိန်တင်လိုက်တော့ခရမအရှိန်တင်လိုက်တော့ရပြီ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 ဟူးဟူးဟူးလောအလိုက်ကွာချို Let's go စောင်းရပါတယ်ကွာ GDS ရဲမှာဆိုရင်အဲ့ဒါပတ်စံပေးမှာတေးကြရပါဘို့လဲဆိုအကွက်ပြတော်တော်လေးလာရတယ်မလားအမ် double လဲပြီးတော့လေအတဲ့ကြီးပြန်ကြဗျာ GD5 မှာတော့ပတ်စံမရအောင် Okay အေးရေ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 เออเฮ้ยตอรี่ตอรี่ฮะตาออกกูปลุกจ๋าล่ะโอเคไฟนอลลี่นาวซอนตาออกกูปลุกจ๋าล่ะยาบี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 โอเคเอมลี่ตอวาดีอ่ะกว่าก้าอกางตันชื่อนี่เดียวแกนาวซอนเราตาออกกูอเนียเก้งๆเนี่ยปลุกจ๋าล่ะบีเฮ้ยเชก้าโตตั้วต่ายนี่ล่ะซอกเจตนาโอตัดลงมาเว้ยออกซินๆๆเชก้าโตตั้วต่ายนี่ล่ะတော်ရရောဒီကောင်းနေခရမရဲ့ကားကြီးဆိုဘာပြန်လို့ရမှာမဟုတ်ဘူးတေးကြရတယ်တေးကြရတယ်ကဲအဲ့တော့တိတ်ပြီးတော့ပြဿနာမရှိဘူးလူရဲကထွက်ပြေးနေတာဟွာကြည့်လိုက်ငါမင်းတို့ဘာမလုပ်ပါဘူးဟွာဒီကောင်းနေကြည့်ရဒီကားကြီးတော်တော်လေးကိုကြောက်နေကြရနေသူပဲကားပုံစံကြီးရောမြင်တဲ့အတိုင်းပဲတော်တော်ကြီးကိုလမ်းနေမျိုးလုံးဝခရမကြိုက်တဲ့သူကတော့ဒီကားကြီးကိုရေးလေကြိုက်မှတေးကြရတယ်လုံးဝအလန်းကြီးဗျာဟူးဟူးကဲခရမကားကြီးကိုတော့ဒီအိမ်ရှိမှာပဲထားလိုက်တော့ပဲဟာပြဿနာပဲကွာကောင်းနေပါလားရှုပ်တာတော့မသိဒီမှာကားထားတာမမြင်ဘူးလားပဲကဲတတော်ရွတ်လမ်းပါပြီဟေးအားယောဟိုကောင်ဒီကောင်ပါလို့တော့ဒီမှာကားရထားမမြင်ဘူးလားမင်းရဲ့ခါနေတော့တွေ့ပြီမင်းရဲ့ခါနေတော့တွေ့ပြီလို့ဒါတော့ကားရက်ထားတာကိုဇွတ်ဝင်နေကဲခုဆိုရင်တော့ Naruto One Piece Pokemon Dragon Ball တွေမှာရှိရဲ့အမိုက်စား character တွေရဲ့ super ကားကြီးကိုကျွန်တော်တို့စုဆောင်းနိုင်ခဲ့ပါလေအဲ့တော့တွေ့လားမင်းရှေ့ကိုဖြတ်မောင်းလိုက်လူဖီကမင်းကိုစောက်ဝတ်တန်းထိုးပါတော့စားလားစားလားစားလားကဲတော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်ပါပဲကြည့်ပြီးကြရင်ဒုတိယချင်းညာကျေးဇူးတင်ပါတယ်ကျွန်တော်နောက်ဆက်ဗီဒီယိုမှပြန်ပြီးတော့တွေ့ကြတာပေါ့